coffee library ကပေါ့နော်ဟုတ်ပါတယ် coffee library ကပါ coffee library ကဆိုရင်ပြည် Africa type Liberia နိုင်ငံနေစတင်တည်ရှိခဲ့ပြီးတော့သူရဲ့အမည်ကိုလည်းနိုင်ငံအစွဲပြုအနေနဲ့ library ကလို့သူတို့အမည်ပေးခဲ့တယ်ပေါ့နော်နောက်ပိုင်းမှာတော့ကျန်တဲ့ Africa နိုင်ငံတွေမှာလည်းစတင်တည်ရှိခဲ့ပြီးတော့စတင်ဆက်ပြုလာတာကိုတွေ့ရမယ်သူ့ကိုသတိထားမိတာတစ်ခုကကြတော့သူကတချို့နိုင်ငံတွေမှာတော့ကန့်သက်ထားတာရှိတယ်ပေါ့နော်နောက်တစ်ခုအနေနဲ့သူရဲ့ caffeine power မဟုတ်啊ဆိုရင်လေ 1.3 ရာခိုင်နှုန်းပဲရှိပြီးတော့ robusta ရော arabica ရောနဲ့ရှင်းမယ်ဆိုရင်တော့ caffeine power မဟုတ်啊နေပါနေတာကိုတွေ့ရှိရလိမ့်မယ်နောက်တစ်ခုကကြတော့သူရဲ့ကျွန်တော်တို့အပင်အရွက်အဆိပ်ဒီအစကျွန်내 coffee နဲ့ဆိုင်ရင်အရင်ကွဲပြားပြီးတော့အပင်ဆိုရင်လည်းတော်တော်လေးအရွယ်အစားကြီးမားပြီးတော့ကျွန်တော်တို့အရွယ်ဟာဆိုရင်လည်းအရွယ်အစားတော်တော်လေးကြီးမားတာကိုတွေ့ရှိရမယ်ပေါ့နော်သူရဲ့ coffee bean ကကြတော့ကျွန်내 coffee bean နေတဲ့စာရင်အရွယ်အစားတော်တော်ကြီးမားပြီးတော့တန်အားဖြင့်ဆိုရင်လည်းရှင်မျိုးမျိုးတန်ရှိတယ်ပေါ့နော်သူရဲ့အဓိက flavor ကတော့အရန် complex ဖြစ်ပြီးတော့ကျွန်တော်တို့ဒီ barista တွေ coffee taster တွေနဲ့ coffee ကိုအရသာအစ်စ်တွေကိုစမ်းသောက်စင်တဲ့သူတွေအတွက်ဆိုရင်တော့စမ်းသောက်ကြည့်တဲ့ coffee လို့ပြောရမယ်ကျွန်တော် barista တွေနဲ့ coffee taster တွေရှားထဲမှာတော့ဒီ coffee ကနာမည်ကြီးတဲ့ coffee တစ်ခုလို့ကျွန်တော်တို့ပြောရမယ်ပေါ့နော်ကျွန်တော်ဒီနေ့ပြောခြင်းနဲ့အကြောင်းအရာလေးကတော့ဒါပါပဲပေါ့နော်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေဒီ video လေးကိုလည်းကြိုင်နေတတ်တယ်ဆိုရင်တော့like and share ပြီးတော့ page လေးကို follow လုပ်ခဲ့ပြီးဖို့ကျွန်တော်တောင်းဆိုပြချင်